ခုနားဆင်ကြာမှာကတော့ជីမေတင်ဆက်တဲ့ချစ်ကပါငယ်လေးတဲ့ကချစ်သူမြား간နာဖြစ်ပါတယ်တူတူမလေးတို့ရေជីမေရဲ့အစီအစင်မှာမင်းတို့လေးတွေရဲ့စိတ်ထားလေးတွေမြင့်မြတ်ဖို့ကိုအကြံပေးလေရှိတယ်ဆိုတာမင်းတို့တတိပြုမိပါရဲ့လာွယ်ဒီနေ့အစီအစင်မှာလဲမင်းတို့မှာအကောင်းမြင်စိတ်ရှိပါလားလို့ជីမေမေးဆန်းကြည့်ခြင်း ਨੇ ွယ် ကောင်းမြင်ွာဒီနဲ့အဆိုးမြင်ွာဒီတို့ရဲ့စိတ်ထားချင်းဟာတိတ်กว่าခြားရဲကွယ်လူတွေဟာကြီးကြီးငယ်ငယ်ရောက်ကြပဲဖြစ်ဖြစ်မိမပဲဖြစ်ဖြစ်စည်းစာကြောင်းလုံးသူတွေတော်တော်များရှိတယ်အဲ့ဒီသူတွေဟာအများအားဖြင့်အဆိုးမြင်ွာဒီတွေဖြစ်တယ်လို့ပြောရင်မှားမယ်မထင်ပါဘူး အသေးမွှားလေးတွေကိုအေးထားကြတယ်ပုတ်ကုတ်တွေကိုတေချာလေးလာယင်အနည်းနဲ့အများဆိုလို့အဆိုးမြင်တတ်သူတွေဖြစ်တယ်ဆိုတာကိုသိရတယ်ဒီလိုလူမျိုးတွေကိုလေးလာကြရင်တစ်ကနဲ့ဆိုအထအနောက်ကောက်တတ်တယ်သူများကိုအပြစ်လွှဲချတတ်တယ်ဘာမှောက်တဲ့ကိစ္စလေးနဲ့ပတ်သက်ပြီးအကြီးအကျယ်စိတ်မချမ်းမသာဖြစ်တတ်တယ်စိတ်အောက်ရှက်ဖြစ်နေတတ်တယ်အလိုမပြည့်မှုတွေများပြီးကောင်းရောင်ကောင်းကြောင်ကျိုးပန်းဖက်တမ်းတွေသူတွေကို ဝိပန်တတ်တဲ့ဝိတေသဒူးတွင် ਨੇ ပြေဆုံးနေတာတွေ့ရတယ်လို့စိတ်ပညာရှင်တွေကဖော်ပြထားတယ်ဒါဗိမေအံ့ဩစရာကောင်းတာကအစိုးမြင်ဝါဒီတွေဟာမိမိကိုကိုကြတော့အစိုးမြင်သူများလို့မမြင်တတ်ကြဘူးွယ်အကောင်းမြင်ဝါဒီတွေကတော့ကမ္ဘာလောကကြီးရဲ့တဘာဝအလှနဲ့အံ့ဩဖွယ်ရာများကိုအမြင်ရှုမြင်တတ်တယ်အကျင့်နာမေတ္တာတွေနဲ့အများအတွေ့စဉ်းစားပြေးလေရှိရယ်ကိုကျင်းလဲစာတတ်တယ်ဘဝအတွက် လာလာတွေအောင်မြင်မှုတွေကိုအမြဲမျှော်လင့်ထားသူတွေဖြစ်တယ်အကောင်းမြင်ဝါဒီတို့ကအတ္တအချင်းအကြံကြောင့်တဲမှာပိတ်လောင်ဝန်းကျက်နေမဲ့အစာပရဟိတအကျိုးတဲ့ပိုးဆောင်ရွက်ရန်ကြိုးပမ်းနေသူများဖြစ်တယ်အကူအညီလိုအပ်သူတွေကိုပရဟိတစိတ်ဓာတ်နဲ့ ပပပကณีပန့်ပိုးကြသူများဖြစ်တယ်။ကိုရင်ကိုကြပါဝင်ကူညီမှုများရှိတယ်လို့ငွေအားပညာအားစသဖြင့်တ댓တအားပန့်ပိုးကြသူတွေဟာအကောင်းမြင်ဝါဒီသမားတွေပဲပေါ့ကွယ်။မတမစွမ်းသူအပါဝင်အလုံးစုံသောလူသားအပေါင်းတို့ကိုကူညီခြင်း၊ခလေးသူငယ်ဘွားကအစပြုပြီးပညာရေးမြင့်မားမှု၊ရင်ကျေးလိမ္မာမှုကိုရှေ့ရှုပြီးပြုစုပြိုးထောင်တဲ့ဥယျင်မှုတွေဟာအကောင်းမြင်ဝါဒီသမားတွေပဲဖြစ်တယ်။တဘာဝဘေးဒဏ် တဲ့သူများကိုကဗရွာသူရွာသားတွေကစာနာပြီးအဖေဘက်ကနေဝိုင်းဝန်းထောက်ပံ့ကူညီကြတယ်။အစိုးရကအကောင့်ကိုတက်ဆွန်းသမျှအဖတ်ဆဲတဲ့သူတွေဟာအကောင့်မြင့်ဝါဒီသမားတွေပဲဖြစ်တယ်လို့ပြောလို့ရပါတယ်။အကောင့်မြင့်ဝါဒီသမားကိုအပြုတ်သဘောဆောင်သူတို့လို့လည်းပြောနိုင်တယ်။ဒီလိုလူမျိုးတွေဟာမိမိဆောင်ရွက်မှုမှန်သမျှကိုမိမိကိုကိုယုံကြည်စိတ်ချ မှုအပြည့်နဲ့ဆောင်ရွက်တတ်တယ်။မိမိအနာဂတ်ကိုလည်းအကောင်းပဲဖြစ်လာမှာပဲလို့မျှော်လင့်ကြအပြည့်ဝရှိသူဖြစ်တယ်။သူတစ်ပါးကိုကြည့်ရင်လည်းသူတစ်ပါးရဲ့အားနည်းခြင်းကိုဖျောက် क्वे ကအကောင်းပဲမြင်တတ်လို့ရှိတယ်။သူတစ်ပါးအပေါ်မေတ္တာထားတယ်သူတစ်ပါးကိုကျေးဇူးတင်လို့ရှိတယ်။ဒါကြောင့်သူရဲ့ဘဝဟာစိုးရင်ပြုပတ်မှုတွေကင်းလွတ်ပြီးပျော်ရွှင်မှုအပြည့်ဝနဲ့နေပျော်ဝယ်ကောင်းတဲ့ဘဝလေးကိုပိုင်ဆိုင်သူသူဖြစ်လာတယ်။ ဒီလိုလူမျိုးဟာလက်မြောက်အရှုံးပေးခြင်းညှိုးနှင်းချက်မိကလက်မှိုင်ချခြင်းကိုပြုမဲ့အစာသူတို့ကျင်လည်နေတဲ့ပတ်ဝန်းကျင်ကိုမြေတိအခြေအနေပဲဖြစ်ဖြစ်လှပတာအရအောင်ဖန်တီးနိုင်သူများဖြစ်တယ်။ဒီလိုလူမျိုးများနဲ့လက်တွေထိတွေ့နေရတဲ့သူတွေပေါင်းသင်းနေရတဲ့သူတွေအတွက် စိတ်ချမ်းသာပြီးပျော်ရွှင်ရမှုမျိုးမျိုးကိုရနိုင်တယ်အပြုတ်ဘောဆောင်သူဟာမိမိရဲ့တွေးကြုံရတဲ့ပြဿနာဟုသမျသေသေးတီးကြီးအဆုံးမှတော့ကြီးသွားမှာပဲဖြေရှင်းသွားမှာပဲဆိုတော့ကိုမြင်ထားပြီးသားဖြစ်တယ်။အကောင်းမြင်တတ်တဲ့လူဟာမိမိဘွားအချင်းအကျက်ထဲမှာရောက်နေစေကမူသူဟာအကောင်းကိုမြင်တတ်လို့စိတ်တက်တာရရနေသူဖြစ်တယ်။အဖြစ်ပြက်လေးတစ်ခုအကြောင်းကိုကြီးမေပြောပြအောင်မေ တခါတော့ကလူနှယောက်ဟာအချုပ်ခန်းထဲမှာအကျဉ်းကျခံနေရတယ်။အစိုးမြင့်သူကတော့မိမိရှိသသန်တိုင်တွေကိုပဲမြင်ပြီးစိတ်ဆင်းရဲစရာတွေနဲ့လက်မှိုင်ချနေပေးမယ်။အကောက်မြင့်တတ်သူကတော့တန်တိုင်တွေကကြောပြီးကောင်းနေတဲ့ကကြဲတွေရဲ့အလှကိုမြင်ပြီးသဘာဝအလှကိုခံစားပြီးစိတ်ကြည်နူးမှုကိုခံစားနေရတယ်။တူတူမလေးတို့ရောဒီနေ့အစိုးမြင့်ွားဒီလားဆိုတာမိမိကိုယ်ကိုစမ်းစစ်ကြည့်ပါမိမိစိတ်ကို မိမိသာပိုင်တာပါစိတ်ထားတတ်ရင်မိမိအတွေ့လဲပျော်စရာပျော်လင့်စရာတွေနဲ့ပြည့်နေတယ်လို့မိမိဝင့်ကျင်ကိုလည်းလှပအောင်ဖန်တီးနိုင်သူတွေဖြစ်လာမှာပါကွယ်ကြီးမိတို့ခရစ်ယန်တွေယုံကြည်လက်ခံတဲ့တမန်တော်ဆားတွေမှာရှမုန်ပေတရုနဲ့သောမဆုတွေတခင်ယေရှုရဲ့တပည့်တော်၂ယောက်ရှိတယ်။ဒီနေ့မှာရှမုန်ပေတရုဟာငါ့ဖတ်မှုရေထဲကွန့်ပြပြီးတဲ့အခါမှာငါမယားနိုင်ဘူးဆိုပြီးစိတ်ပြက်ခါပိုက်ကွန်ကိုရေဆေးပြီးပြန်မဲအပြုတ်မှာတခင်ယေရှုခရစ်က ရည်နဲ့အာကိုစင်ပြီးပိုက်ကွန်ကိုချဖို့ပြောတဲ့အခါတခင်ယေရှုခရစ်ရဲ့စကားကိုယုံကြည်တဲ့အပြုတ်တဘောလို့ဆောင်ပြီးယုံကြည်စွာနဲ့ကွန်ကိုပစ်လိုက်တဲ့အခါငြားရီအံ့အားကြီးရခဲ့တယ် နောက်တပည့်တော်တူဖြစ်တဲ့သောမာဆိုတဲ့သူကတော့တခြားတမန်တွေတော်တွေလိုပဲသူဟာလည်းသခင်ယေရှုပြုမှုဆောင်ရွက်တဲ့အံ့ဩဖွယ်ရာနိမိတ်လက္ခဏာတွေကိုအမြဲမြင်တွေ့မှုသို့တယောက်ပါဒါဗိမဲ့သခင်ယေရှုဟာလက်ဝါးကားတိုင်ထဲမှာအတိခံပြီးရှင်မြန်ထတ်မြောက်တောက်ကိုမယုံပဲတန်တရားရှိနေသူဖြစ်တယ်သခင်ယေရှုတည်ခြင်းကထတ်မြောက်ပြီးဖြစ်တယ်လို့တခြားတပည့်တော်တွေကယုံကြည်စွာပြောပြင်မဲ့သောမာကတော့လက်တော်ကတန်ရိုက် ရာချက်ကိုသူလက်နဲ့မစမ်းမတက်ရလေးမယုံဘူးလို့ပြောတယ်တပည့်တော်တွေအကြမှာယေရှုကြွလာတဲ့အခါမှာတောမာကိုတခင်ယေရှုရဲ့ဓာညာဓာတ်ချက်တွေစမ်းခိုင်းပြီမှာလာတောမာဟာအကျွန်ုပ်ရဲ့အရှင်အကျွန်ုပ်ဖြစ်ပါတကားလို့ပြောပြီးယုံကြည်ဓာကိုတွေ့ရလေးအဲ့ဒီခါမှာတခင်ယေရှုကသင်ဟာငါ့ကိုမြင်သောကြောင့်သာယုံကြည်တယ်ငါ့ကိုမမြင်ဘဲယုံတဲ့သူဟာမင်္ဂလာရှိတယ်လို့ မိန်တော်မူလိုက်တဲ့တောမကိုအစိုးမြင့်ဝါဒီတရားဟုပြောလို့ရပါတယ်တူတူမလေးတို့ရေအပြုတ်သောဆောင်တဲ့အကောင်းမြင့်ဝါဒီဆိုတာမျက်စီစုံမိတ်ပြီးဖြစ်သည်မှာအကောင်းကြီးပဲလို့အတင်းယုံကြည်ခိုင်းတဲ့အတွေးအမြင်တစ်ခုတော့မဟုတ်ပါဘူးနော်မှန်ကန်တဲ့အတွေးခေါ်တွေတက်တဲ့တရကတွေပေါ်မှာမူတည်ခြင်းဖြစ်တာပါအကောင်းမြင့်ဝါဒီတွေဟာအစိုးမြင့်ဝါဒီတွေထက်ဘဝရဲ့ပဲစုံအောင်မြင်မှုအူ ပိုမှုရရှိနိုင်တယ်အကောင်းမြန်သမားတွေကခန္ဓာပိုင်းဆိုင်ရာမှာယောဂတွေဖြစ်ပွားမှုပုံနေတယ်လို့စိတ်ပိုင်းဆိုင်ရာယောဂတွေလည်းကြုံရမှာမဟုတ်ပါဘူးကိုကံအားခန္ဓာရည်တွေပိုမှုကောင်းမွန်လာနိုင်တာကိုပြညာရှင်များသူတေသနာပြုပြီးဖြစ်တယ်အကောင်းမြန်ဋတ်ချင်းကိုခလေးဘွားလူငယ်ဘွားတွေကတင်းယူလေးကျင့်နေမင်းတို့လေးတွေရဲ့ဘွားလေးတွေရဲ့အနာဂတ်ကြီးဟာအော့အော်စရာကောင်းတော့အောင် อำเมนหมู่တွင်ကြုံတွေ့ရမှာဖြစ်ပါလေကွယ်တူတူမာလေးတို့ရဲ့နေ့စဉ်တွေ့ကြုံရတဲ့အရာတွေပေါ်မှာအကောင်းမြင်သူများဖြစ်ကြပါစေလို့ကြီးနေဆန္ဒပြည်ရင်ဒီတစ်ပတ်အစီအစဉ်ဒီမှာပဲညွှန်းလိုက်ပါတော့ကွယ်